ခန်းကြီးတော်အငယ်တမှခုနှစ်ငွေသည်ထာဝရအရှင်ဘုရားသခင်ဖန်ဆင်းတော်မူသောမြေတရိษံတကာတို့ထက်လိမ္မာသည်ဖြစ်၍မိမအားတင်တို့သည်ဥယျာဉ်၌ရှိသမျှသောအပင်တို့၏အသီးကိုမစားရဟုဧကံစင်စစ်ဘုရားသခင်မိန့်တော်မူတော်ဟုမေ၏မိမကလည်းငါတို့သည်ဥယျာဉ်၌ရှိသောအပင်တို့၏အသီးကိုစားရသောအခွင့်ရှိ၏ဥယျာဉ်အလယ်၌ရှိသောအပင်ဤအတီးကိုကတင်တို့သည်မကင်မစားဘဲနေကြလောသို့မဟုတ်လေမီဟုဘုရားသခင်အမိန့်တော်ရှိသည်ဟုမွေအားဆို၏မွေကလည်းတင်တို့သည်ဧကံအမှန်တရားမည်မဟုတ်အကြောင်းမူကားထိုအတီးကိုစားသောနေ့၌တင်တို့သည်မျက်စိပွင့်လင်းလျက်ကောင်းမကောင်းကိုသိ၍ဘုရားသခင်ကဲ့သို့ဖြစ်ကြလက်တန့်သည်ကိုဘုရားသခင်တည်တော်မူသည်ဟုမိမအားဆို၏ထိုအပင်သည်စားပွေကောင်းခြင်းအစင်းလဲလှခြင်းပညာတိုးပွားစေလိုသောကနှစ်သက်ဖွယ်သောအပင်ဖြစ်ခြင်းကိုမိမသည်မြင်လျင်အတီးကိုယူ၍စား၏မိမိခင်မွန်းအားလဲပေး၍သူသည်လဲစား၏ထိုသူနှစ်ယောက်တို့သည်မျက်စိပွင့်လင်း၍မိမိတို့၌အဝတ်အချီးစီးရှိသည်ကိုသိမြင်လျင်မိမိတို့ဝတ်ရံဖို့တင်မောတဖန်းပင်အရွက်တို့ကိုချုပ်ဆက်၍ခန်းစည်းကိုလှုပ်ကြ၏အငယ်၈မှ၃နေဤသောအချိန်တွင်ထိုဥယျာဉ်၌ထာဝရအရှင်ဘုရားသခင်ကြွတော်မူသောအတန်ကိုလူလင်များတို့သည်ကြားလျင်အထံတော်မှလွတ်ချင်းကဥယျာဉ်အပင်တို့တွင်ပုန်းကွယ်လျက်နေကြ၏ထာဝရရှင်ဘုရားသခင်ကလည်းတင်းဒီအဘယ်မှာရှိသနည်းဟုလူကိုခေါ်တော်မူ၏လူကလည်းဥယျာဉ်၌ကိုရောဤအတန်ကိုကျွန်တော်ကြားလျင်အဝတ်ချီးစည်းရှိသောကြောင့်ကြောက်၍ပုန်းလျက်နေပါသည်ဟုလျှောက်လေ၏ဘုရားသခင်ကလည်းတင်း၌အဝတ်အချီးစည်းရှိသည်ကိုတင်းအားအဘယ်သူပြောသနည်းမစားရဟုငါပညာတော်အပင်ဤအတီးကိုစားပြီလောဟုမေးတော်မူ၏လူကလည်းကျွန်တော်၌အပေးတော်မူသောမိမသည်ထိုအပင်၏အတီးကိုပေး၍ကျွန်တော်စားမိပါသည်ဟုလျှောက်လေ၏ထာဝရရှင်ဘုရားသခင်ကလည်းတင်းသည်အပေသို့ပြုပြီးသည်နည်းဟုမိမအားမေးတော်မူလျှင်မိမကမွေသည်ကျွန်တော်မကိုလှဲ့စား၍ကျွန်တော်မသည်စားမိပါသည်ဟုလျှောက်လေ၏အငယ်၁၄မှ၁၉ထာဝရရှင်ဘုရားသခင်သည်မွေကိုခေါ်၍တင်းသည်ဤအမှုကိုပြုသောကြောင့်သားယင်သားရဲ့အပေါင်းတို့ထက်ကြိမ်ချင်းကိုခံရ၏တင်းသည်ဝမ်းဖြင့်သွား၍မြေမှုန့်ကိုတသက်လုံးစားရမည်တင်းနှင့်မိမကို၎င်းတင်းဤအမျိုးနွယ်နှင့်မိမ၏အမျိုးနွယ်ကို၎င်းငါသည်ရံညိုးဖွဲ့စေမည်သူသည်တင်းဤခေါင်းကိုကျိတ်လိမ့်မည်တင်းသည်သူ၏ဖနှောင့်ကိုကျိတ်လိမ့်မည်ဟုမိန့်တော်မူ၏မိမကိုလေတင်၌ကိုဝန်ဆောင်ခြင်းဝေဒနာကိုငါအလွန်များပြားစေမည်ပင်မန်းစွာဝေဒနာကိုခံ၍တားဖွာရမည်ကိုခင်မွေးအလိုတို့လိုက်၍သူ၏အုပ်ဆိုးခြင်းကိုလည်းခံရမည်ဟုမိန့်တော်မူ၏ယောက်ျားကိုလည်းထိုအပင်၏အတီးကိုမစားရဟုငါပြညတ်တော်လဲတင်းသည်မယား၏စကားကိုနားထောင်၍စားမိသောကြောင့်မြေသည်တင်း၏အတွေ့ကျင်းချင်းကိုခံလျက်ရှိမြေဤအတီးကိုတသက်ပတ်လုံးပင်ပန်းစွာစားရမည်စူးပင်အမျိုးမျိုးတို့ကိုလည်းတင့်အဖို့မြေပေါက်စေမည်လယ်၌ဖြစ်သောဟင်းဒီဟင်းရွက်တို့ကိုတင်စားရမည်တင်ထွက်ရမြေတို့မပြန်မီတိုင်အောင်တင်ဤမျက်နှာမှချွေးထွက်လျက်အစာကိုစားရမည်အကြောင်းမူကားတင်ဒီမြေမှုန့်ဖြစ်ပြီးမြေပုံတို့ပြန်ရမည်ဟုမိန့်တော်မူ၏အငင်းအစဲမနစနယ်လီထိုအခါလူသည်မိမိမယားကိုအေးဝအမိဖြင့်မှဲ့လေ၏အကြောင်းမူကားသူသည်အသက်ရှင်သောသူအပေါင်းတို့၏အမိဖြစ်သည်ထာဝရရှင်ဘုရားသခင်သည်လည်းလူလင်မယားဖို့တရေဖြင့်ဝတ်လုံကိုလှုပ်၍ဝတ်ချုံစေတော်မူ၏ထာဝရရှင်ဘုရားသခင်ကလည်းလူသည်ငါတို့တွင်တပါးပါးကဲ့သို့ဖြစ်၍ကောင်းမကောင်းကိုသိတတ်၏ယခုမှသူသည်ထာဝရအသက်ကိုရခြင်းကလက်ကိုဆန့်လျက်အသက်ပင်ဤအတီးကိုယူ၍မစားသင့်ဟု
မိန့်တော်မူ၍လူသည်မိမိထွက်သောမြေ၌လောက်ရမည်အကြောင်းသာရရှင်ဘုရားသခင်သည်အေဒင်ဥယျာဉ်ထဲကလွတ်လိုက်တော်မူ၏ထို့သောလူကိုနှင်ထုတ်ပြီးလျှင်အသက်ပင်လမ်းကိုဆောက်ရှောက်စေခြင်းကမိဆက်လက်နှင့်တကွခေရုဘိန်တို့ကိုဥယျာဉ်အရှိပင်၌ထားတော်မူ၏